Jamara Muadashe, Digne, Dizemala, the year Ingani Manabayashi Tai, the Nego, Susie, and Sabibame, Jama de Rizova. Majagi Yala Rome, Puro Yadima, Luzulu with a PC, a dread, Nyon Jaja de a time, Jama Samia Pesi Lurelo, Shangon Bidu Seongi, Yebo Tana, Tawanga, Pamuka, Taudamo Uga Sulavari. She got Webina Waimaro, Governor Nikusa Kayare, Sia Siama Uiha, the Yati Shilavari. Time being San Nego, San Jenire, Tainanga, Sana Pia Wagaro, Dawan Assault the Puerto, Yama Tala Jabare, Sare, the Dene Digne Shuzabu Shibare Majaganso, Alaya de Puerore, Nitaguniri, Yala Romava. Eri Nirima, a Pientra Tuala Rari, Luzulu with Bilo Dari Mapiao, Topian Hare, Simeon Sigandri, a maid with a dime, Jamas on your busy Lurelo. Shangon Bidu Seongi, Jebo Tana, Dawanga, Pamuka. ထောက်တာမမောဥကပြောလာပါတယ်မဖူးဤနယ်ကပြောပြပေးပါမယ်လာမယ့်နှစ်သက်9ညနဲ့မြားပြည်သူအားလည်းရွတွေဒီဇင်ဘာပွဲတော်ရက်တွေမှာအပြင်ထွက်သွားလာပြီးလူစုလူဝေးမဖြစ်ပေါ်အောင်ထုတ်ပြန်ထားတဲ့စီမင်းစည်းကမ်းမိန်တွေအတိုင်းစက်မှတ်ဆောင်ရွက်ပေးစေလိုတယ်လို့ရန်ကုန်ပြည်သူစေယုံကြီးရေးပေါ်ဌာနတာဝန်ခံပမောက္ခတော်တော်မမောဥကမြစည်းမာကိုပြောပါတယ်ဒီလိုလော့ဒေါင်းချတာရဲ့စတေးဟ ோம் ဖြစ်တတ်မှာဘီအပြင်မထွက်ခိုင်းတာရဲ့ ပြူရီရောလက်တွေ့တွေရောအချို့ရှိသို့တော်လည်းပဲအချမ်းနိုင်ငံတွေမှာလည်းပဲသူကကာလကြာရှည်တော့ဘယ်သူမှမဖြစ်နိုင်ဘူးလေဒါကြောင့်မလို့တကယ်အစည်းအကမ်းတကြနဲ့တကယ်ပဲဒီခွင့်ဆက်တွေကိုဖျက်ချင်နေဆိုရင်ကြီးညာပြီးရင်တကယ်ပဲထိန်းချုပ်ဖို့လိုတယ်ပြူရီကလည်းကြာလာတဲ့အခါမှာကြာကြာမီးရပဲဘယ်လိုပြောမလဲဟိုအမှမထူပါဘူးကွာပြောချင်တာပြောလုချင်တာလုတာပေါ့ဆိုတာမျိုးအဲ့ဒီလိုကာချာမျိုးမဝင်သွား
ဒီနေ့ကတော့ဒီနေ့မှာပြုလုပ်ခွင့်မပြုထားသလိုလူစုလူဝေးနဲ့ပွဲတော်တွေကျင်းပဖို့လဲလက်ရှိချိန်ထိပြန်လဲခွင့်ပြုခြင်းမရှိသေးပါဘူး ရန်ကုန်မန္တလေးပါဝင်ကိုဗစ်ကူးစက်ဖြစ်ပွားမှုမြင့်တက်နေတဲ့တိုင်းဒေသကြီးနဲ့ပြည်နယ်တွေမြို့နယ်တွေမှာထုတ်ပြန်ထားတဲ့စတေတ်အတ်ဟုတ်အမိန့်ကိုလည်းဒီဇင်ဘာလ15ရက်နေ့အထိထပ်တိုးထုတ်ပြန်ထားပါတယ်။ဒါပေမဲ့ထုတ်ပြန်ထားတဲ့အမိန့်ညွှန်ကြားချက်တွေကိုပြည်သူတွေမလိုက်နာတာကြောင့်ကိုဗစ်ကူးစက်မှုမြင့်တက်လာတဲ့သဘောရှိပြီးဆက်လက်မမြင့်တက်လာဖို့သတိပြုရမှာဖြစ်တယ်လို့
ဒီနေ့ကျွန်တော်တို့ရဲ့ဒီဇင်မာလာတရက်အင်္ဂါနေ့မနက်ပိုင်းရရှိထားတဲ့သတင်းတွေကိုစုစည်းပြီးနေရာအများစုမှာပြင်ထွက်သွားလာသူတွေပန်းခြံတွေအင်းအားကန်ပေါင်းနဲ့ရန်ကုန်တက္ကသိုလ်ရာပြည့်ပွဲတွေမှာသွားလာအပန်းဖြေသူတွေများပြားနေတဲ့ပုံတွေဟာ အင်တာနက်လူမှုကွန်ရက်မှာပြန့်နှံ့ခဲ့ပြီးအဲဒီလိုသွားလာမှုတွေအပေါ်ကျမအိမ်ဝန်ထမ်းတွေနဲ့ပြည်သူအများစုကရှုံချကြောင်းမှတ်ချက်တွေရေးသားခဲ့ပါတယ်အဓိကကတော့ဟိုစေဟုံးကာလတိုးချဲ့ထားတယ်တိုးချဲ့ထားပေမဲ့လူတွေကလည်းထွက်နေတယ်ဝလန်တပင်နေရှိနေရင်လူစုလူဝေးတွေပြန်လုနေတယ်အဲ့လုနေတဲ့ကာလအခြေအနေတွေဟာတကယ်တော့ဒီကိုဗစ်ကူးစက်မှုထိန်းချုပ်ရေးမှာအများကြီးဟန်တားကိုဖြစ်စေပြ
ကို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 
ညီမနိုင်ငံမှာနိုဝင်ဘာလ29ရက်နေ့ညာအထိကျန်းမာရေးနဲ့အကားစားဝင်ကြီးဌာနရဲ့ထုတ်ပြန်ချက်အရကိုဗစ်19ခံရသူ18,963ရာကျော်နဲ့သေဆုံးသူ1,963ရာကျော်ရှိလာပြီဖြစ်ပါတယ်။လက်ရှိအချိန်အားရောဂါကူးစက်မှုပိုလာနိုင်တဲ့ဆောင်းရာသီဖြစ်ပြီးကိုဗစ်ကာကွယ်ဆေးကလည်းရရှိမဲ့အချိန်အတိအကျမသိရသေးသလိုရရှိတဲ့အခါမှာလည်းနိုင်ငံလူဦးရေ300ကျော်နဲ့ကနဦးရရှိနိုင်မှာဖြစ်လို့ ကိုဗစ်ကာကွယ်ရေးမပေါ်စားကြဘူးကျန်းမာရေးဝန်ထမ်းတွေနဲ့သက်ဆိုင်ရာတာဝန်ရှိသူတွေကလည်းသတိပေးထားတာဖြစ်ပါတယ်ကျမတို့ဖူးကြီးညွယ်ပါကိုဗစ်ဒုတိယလှိုင်းမှာတော့မြန်မာနိုင်ငံနဲ့အထိနာခဲ့ပါတယ်တနေ့တခြားကူးစက်သူဦးရေဟာလည်းများပြားလာပါတယ်အဲ့ဒီထဲကမှရွေးကောက်ပွဲကာလမှာမဲယုံတာဝန်ထမ်းဆောင်ခဲ့တဲ့ဆရာဆရာမတွေလည်းရွေးကောက်ပွဲပြီးနောက်ပိုင်းမှာရောဂါကူးစက်ခံရ
Pare, Go Changing up your yapi bami. Nemanangama Kobik Kayoga Kusa Muri, Dudia, Jane Pipo Lajima. Yoga Kusa Kayadu, Uyhale, Mabia Lagevare. Tilo Yoga Kusa Kayadu, Remaro.
2019年9月17日，新冠病毒开始，预告部门没有目睹、没有目呢、没有目阿婆问西亚西亚马瑞来把问开吧嘞。那什么个别顾客看他家的西亚西亚马第二五天死了病，第三度个嘞，那有死个吧嘞？没有目睹、没有目呢、没有目阿婆问西亚西亚马瑞呢呢？预告部门老板个别内地药个来看他别的栏目的讲，偏那个时间段嘛，都要别的药个呢，药个部对西开了批的路。 你们那个农村呀，乡下嘛，也不就，就也没别的，到这上面来，我表白嘞。不能过去来是吧？咯，没有一个那阿爸话的，伢子家里，都俺家老妈妈打架，都俺家老妈妈去，就说过年的老妈打架，就说这些，这些呢，这些老妈妈就讲那个打架，就说这里个，比如要来是咯，阿里妈耶，就就说那个西方那边的，你打架家，哎，大家嘛伢子话，西方那边的打架了嘛，西方那边的伢子比较。 哦，就是，像咱们没有干过家，像咱们这些的，都不加这边的，这区别出来的哈，像咱们这个，你那个这边像咱们这个，以前我也抓住着，嗯，我这边像咱们这个，然后不在于在哪里，就偏过，那不就那种经验的伢子啊，高中啊，那就不在于在哪里嘛，叫你们在咱们这边嘛。那是嘛，故事看他家的，像咱们这些设备没，那他要了没，生意的嘞，新来的对。 故事看下木个，对呀，叫奶奶路来读个书吧嘞。写什么名字个咯？古代写哪里嘛？古代那边，这么一千年嘛，搞么你的路来读呀吧嘞？越搞不也没正经，越搞不高明些，国家单位许多的个，没用上写写么的越个故事木没看下啊。这么一年，俺个在文集站那也滥用这段的你，西门三月查的路书吧嘞？特别买来越搞不高那边老白嘛咯？故事看他家的写写么的，这批批名片拉开了吧？ 那这种不听嘛咯，确实就是这些，这种路路路边的，不咯。哎，还有嘛，这种路管子，人管子比较多，那么要来了哈，这种庙里搞这个，这些嘛，这些才要来的，这照顾要来的。那哎，这照顾呢，这种路人家看的不孬，这是嘛，古阿达，对呀，对呀，是吧？喏，哦，对头呢，下面两年包的，对呀，对的，那个来这里的，这种路在外面路来交流的不？古山木阿庙中当地大吉个咯，阳光当地大吉皮皮。 写写嘛，看到些了，故事看他家的路书吧嘞。昨天阿庙中个咯，跟伊比呢，庙里高个一个十七五皮皮咯。不过咱这大姐嘛，高五呢，得的呀，故事木阿庙中皮吧嘞。那阿庙里母皮呢，木过咱这大姐呢，满得嘞咱这大姐都嘛嘞，那有多五看故事看阿母的心里吧嘞。除了故事看他家的写写嘛，这个都有个公平个，俺当家超办背不过来。你们那个龙山呀，写写妈妈阿婆就个时阵的吧嘞。 在个那老多写写嘛，这个咯，草本木的白个皮，监督的个咯，古大爷写那里嘛，古大爷的咯，没打算问你个嘞，手机写那里嘛，有些你来对，高平伟白眼那件没写对不着，对呀吧嘞，怎么样？叫那亲戚嘛？他那个嘛咯，写那表白的个，明年对吧不？白眼写那个表白的就好，这些个呢，我要里头白有里头个，搞嘛，学比写那表你家话嘞。 他哈，不如等一大个十月八日嘞，也比也比我这个国家表现差差话嘞，只要嘛。台南个嘛，苏亚三江的三那边都亚帮民众哈，等你过年那个，都为上政府也是等了亚瑞是期待开家话嘞。三那边都的小个，我要里头没有这个干部嘛，就他家话嘞。台南个嘛，我要有这个干上比三那边的哈，毕竟俺那个听说过当时的democracy 六项目也登给他的苦力批发的，并且是那个表面表里部当手写对哈，他也难言也难言也登上这个登录小写写给发的。被告的老年人也是在三那边目的批判的阿个呢，因为马拉那些个人的另外的那个三那边为马路，都为上政府批的，阿们是的，七零的英国，并没他来家的批发的。别个的那个阿们的呢，阿们是的，七零的英国，他不也马哈瓦西亚老公也，他也欧洲母奥马塔西给他批的，他并也阿那波莫开马拉西罗的六项目阿批，转进平壤县那个书面开家发的。 阿里邓英的库哈，阿英个皮都来个奶奶呀嘛，把文开皮，别个的阿那邓某先生来马路，阿里个看见哪个呢，把文开来路，停下来是那边刚上都批的，把一面光起话也个表白的，都问上这副邓英也给包嘛，是阿们要干那四个嘞，也他皮，偏怕嘛嘞，阿里个用奶奶也接来个双击你家话的，就那多也空位那个东皮皮，就那多个奶奶们必须得为你家的吧，就那多个拿钱财不，就那多别生那个东你家的吧路。 但当时也不要将他的欧皮的分个也非个交罢了。比如讲，看商场都批的多，实在个比如讲，上小亚嘛吧，都为没打算么好吧不？除了台湾个比如这个价格被迫罢了。
Fringa Sobade. Sanabia do regard the Yendrigo, Pian, Lupian Pepo, Tonso Tare, Saku, Sonrigo, Pidu Tina, Chet, Nina, Sanchi Nede, Adigun, Nine, Yeruzi, Pilu, Kejabade. Facebook Boma, Life Lumbio, Sayanglo Yamare, Papiatanama, Mishibabu. Tabime, Wisakurigo, Micho Piain, or Piatana Shibare. A panle Kayana Mare. A cool life lens, say young in a Wisakugo, Micho Piagre, Limiaguro, Mugay Yetapoga, Pansi Dobabi, Mapuinaga, Sapiopia Bibame. Lumukoya Samianabogani to say, Life lens, say young in. I don't jet and Wisakua, Micho Piasi Piare, Limiana Ugo, Mugay Yetapoga, Pansi Tabi, Pohoba Ubrine, Mupin Tarelu. ငယ်ချုံမျိုးမှာရဲစခန်းကတောင်းရှိသူတူကမီစီမာကိုပြောပါတယ်။ဖန်စီထားတာကတော့အဲ့သူ့ငွေငင်းတက်ဖွဲ့ရဖန်တာပါဗျ။ငွေငင်းတက်ဖွဲ့ရဖန်တာပါဗျ။အမှုကတော့ဖွင့်ထားပါတယ်နော်။သူလာပြီးတော့အမှုဖွင့်သွားပါတယ်။မြန်မာနိုင်ငံတော့ဘိုးဘန်ဥပဒေနဲ့တော့ဖွင့်ထားတယ်ဗျ။နော်မာလာ29ရက်နေ့ကအွန်လိုင်းပေါ်ကနေအဝေးထည်နဲ့ဆက်ဆက်ပစ္စည်းတွေရောင်းချတယ်။ဘေးကရှော့ပင်းရီတေးအမီ
ပြည်ထောင်စုမြို့နယ်လေးရောင်ကန်ရက်ကွက်နေအမျိုးသားနယ်သူရဲ့ဇနီးဖြစ်သူတို့ဖြစ်ကြောင်းနဲ့သူတို့နှစ်ဦးကိုမြန်မာနိုင်ငံတော်ဗဟိုဘဏ်ဥပဒေပုံမှန်136ပုံမှန်136နဲ့အရေးယူဆောင်ရွက်သွားမှာဖြစ်တယ်လို့လည်းမြန်မာနိုင်ငံရဲ့တပ်ဖွဲ့နိုဝင်ဘာလ3ရက်နေ့ထုတ်ပြန်ကြမှာဖော်ပြထားပါတယ်။မြန်မာနိုင်ငံတော်ဗဟိုဘဏ်ဥပဒေအခန်း16ပုံမှန်96မှာဗဟိုဘဏ်ရဲ့ခွင့်ပ
ထုတ်ပြန် ထားပါတယ် တမ်းမြစ်ချက်ကို ဖောက်ဖျက်ကျူးလွန်ကြောင်း ပြစ်မှုထင်ရှားပါက ပုံမှန် 103 အရာ ငွေရန်ဖြစ်စေ နှစ်နှစ်ထက်မပိုတဲ့ ထောင်ဒဏ်ဖြစ်စေ ဒဏ်နှစ်ရလုံးဖြစ်စေ ချမှတ်ခံရမှာဖြစ်တယ်လို့ ပြဋ္ဌာန်းထားတာပါ ပုံမှန် 109 အရာ ပြစ်မှုကျူးလွန်ခြင်းကို အားပေးကူညီလျင်ဖြစ်စေ ကျူးလွန်ရန်အားထုတ်လျင်ဖြစ်စေ ကျူးလွန်ရန်ပူးပေါင်းကြံစီလျင်ဖြစ်စေ ပြစ်မှုအတွက်ဥပဒေမှာ ပြဋ္ဌာန်းထားတဲ့ ပြစ်ဒဏ်ချမှတ်ခြင်းခံရမှာဖြစ်တယ်လို့လည်း ဖော်ပြပါရှိပါတယ် ကျမတို့ဖူအီနွယ်ပါရန်ကုန်တက္ကသိုလ်ဝင်အတွင်းကဘောအောင်ကျော်အထိတ်မှတ်ကြောက်တန်အနီမှာတမကရင်ပြင်းနီဆိုင်ပုံးနဲ့ကပြင်းမှတ်တမ်းစိုက်သူဖို့ရန်ကုန်တက္ကသိုလ်ကျောင်းသားများတမကကစီစဉ်နေပါတယ်ကိုနောင်နောင်ကဆက်ပြောပြပေးပါမယ်ရန်ကုန်တက္ကသိုလ်ဝင်အတွင်းမှာရှိတဲ့ဘောအောင်ကျော်အထိတ်အမှတ်ကြောက်တန်အနီမှာတမကရင်ပြင်းနီဆိုင်ပုံးနဲ့ကပြင်းမှတ်တမ်းစိုက်သူဖို့စီစဉ်န
ကျွန်တော်တို့ဒီဘာကြီးအစိုးရအဖွဲ့ထံဆက်လက်တင်ပြသွားမှာဖြစ်တယ်လို့ရေကုန်တက်ကတော်ဒုတိယပါမောက်ခရှုတောက်တာစောင်းထိုက်ကမီစီမာကိုပြောပါတယ်။ဒါတော့ဒါနိုင်ငံတော်ပိုင်းနဲ့တောင်းကြောင်းမှုပေါင်းလေဟိုဟာတကယ်စုံစမ်းချက်နဲ့အညီပေါ့။ကျွန်တော်တို့ကျောင်းကတော့ဒါတမကနေရာကိုကျွန်တော်တို့မရှိပါဘူး။ဒါပေမဲ့ဒီနေရာကတော့တမိုင်းဝင်အထင်ကရအထင်အမှတ်နေရာတစ်ခုအဖြစ် သိရှိစေလိုတဲ့အတွက်တမကရင်ပြင်းနေဆိုင်ပုံနဲ့ကပြင်းမှတ်တဲ့ရေထုတ်ဖို့ရန်ကုန်တက္ကသိုလ်ကျောင်းသားများတမကကစီစဉ်နေတာဖြစ်ပါတယ်။ကျောင်းသားများတမကကလည်းဒါကျွန်တော်တို့အသိပေးထားတဲ့အစီအမရှိတယ်ခုနကတော့လောက်ခဲ့တာ။ကျွန်တော်တို့ရဲ့ကုန်ကျစ်ချက်ကိုယူထားတဲ့ဟုတ်ပါဘူး။သူတို့ဒီစရိတ်ဆိုက်တူတဲ့ဈေးတွေကသူတို့ဈေးခွင့်ကိုကြောက်ခံနေဆိုက်ရှိတာဖြစ်ပါတယ်။ကျောင်း
ကျွန်တော်ရင်းပြနေရဲ့အခန်းကဏ္ဍဟာတက္ကသိုလ်ရာပြည့်တပင်မှာမိမိနေကြောင်းလဲဂျန်ကုန်တက္ကသိုလ်ကျောင်းသားများတမကကတာဝန်ရှိသူတချို့ကပြောပါတယ်ဂျန်ကုန်တက္ကသိုလ်ဟာဒီဇင်ဘာလ၁ရက်နေ့မှာနှစ်တရာပြည့်တော်မှာဖြစ်ပြီးအမျိုးသားနေ့ဟာလဲဒီဇင်ဘာလ၉ရက်နေ့မှာနှစ်တရာပြည့်တော်မှာဖြစ်ပါတယ်တမကရင်းပြနေဆိုင်ပုံနဲ့ကပြင်းမှတ်တမ်းကိုနှစ်တရာပြည့်အမျိုးသားနေ့မတိုင်မ
မီတောင်ရှင်နေများနေတဲ့အင်ဒိုနီးရှားနိုင်ငံမှာတော့နိုဝင်ဘာလ20ကိုရက်နေ့ကမီတောင်ပေါက်ကွဲမှုဖြစ်စဉ်တစ်ခုဖြစ်ပွားခဲ့ပါတယ်။ပေါက်ကွဲလို့ထွက်လာတဲ့ပြောင်းမှုတွေကြောင့်ပဲလေယာဉ်ခီးစဉ်တွေလည်းရနာခဲ့ရပါတယ်။ဒီမီတောင်ပေါက်ကွဲမှုတတိပေးချက်အဆင့်ကိုတော့အမြင့်ဆုံးလေဗယ်အဆင့်ဒီအာနာပိုင်းတွေကတတိပေးထားကြတာပါ။အေးရဲ့ပြည်ရဲ့ပေးပို့ချက်ကိုကိုးကားပြီးတင်
ဒီတော့ဟာနိုဝင်ဘာလ29ရက်ကပေါက်ကွဲခဲ့ပြီးမီးခိုးတွေနဲ့ပြာမုံတွေကောင်းကင်တဲကိုအမြင့်၄ကီလိုမီတာနှစ်မိုင်ခွဲအထိမှုတ်ထုတ်နေခဲ့ပါတယ်မီးတောင်ပေါက်ကွဲမှုကြောင့်လေရင်ပြန်တမ်းမှုသတိပေးချက်တစ်ခုထုတ်ခဲ့ရပြီးဒေသမှာရှိတဲ့၄စိတ်တစ်ခုကိုလည်းဖိတ်ခဲ့ရပါတယ်အရှေ့တောင်အာရှကျိုးစီးရဲ့ဝေးလံအဆုံးဖြားကြတဲ့အပိုင်းဧရိယာမှာရှိတဲ့အဆိုပါမီးတောင်ပေ
ठीक है दया यामु दामा हो ठीक है प्यासे मु दरिंग रे ठप्पो गेरा रा मशी बाबू डाबे में मीरा में दरी बेजे असिंगो दुड़िया में अमीजों लेबे ठी आना बाइनुए का मिठा के भी पिना जेसी छोए सीज़ मु लाला ने पदलूले दरी बेठा बारे मीरा वाये पावंजे ने किलोमीटर शी मतवाया सोंड कुगोले यकु अका ले किलोमीटर को टोचे ठागे दलो असोबा एरिया मा ले प्यादा मुरे मलोपो दरी बेठा बारे ढाबे मीरा प्यारे हा अशे नुसा तंगरा पीने ने हुनो पिटू लेजे को तुंचा के भी अरे लेजे को ले याई पेठा के या बारे मीरा वागा ने ले किलोमीटर पहले अवां वां एरिया रे भालो शा तो ला मुमा मलोपो पीदुरे को दरी बे चैंपियन ठा बारे लो इंडोनेशिया भूमि पेरा एजेंसी का प्यो बारे इंडोनेशिया हा अंगले लो शा मुरे मचा खना फिपो दे मीगुन ब्रेन ऑफ फायर डेटा मा टीसी दलो जे नंगे मा मीरा शिन 130 लाख शिनि बारे 2018 နှစ်ကုန်ပိုင်းကလည်းဂျာဘာနဲ့ဆူမန်ရာကျွန်းအကြားရေလက်ကြားတစ်ခုမှရှိတဲ့မီးတောင်တစ်ခုပေါက်ကွဲရာမှာရေအောင်မြေပြုံမှုတစ်ခုဖြစ်ပြီးရင်းကနေတဆင့်ဆူနာမီရေလိုင်းတစ်ခုဖြစ်ပေါ်ခဲ့လို့လူ400ကျော်သေဆုံးခဲ့ရပါသေးတယ်။မီဇီမာတီဗီရဲ့နောက်ဆုံးအသတင်းတွေကိုရှုစားပေးခဲ့ကြလို့ကျေးဇူးတင်ပါတယ်။မြန်မာပြည်သူပြည်သားများအားလုံးစိတ်ချမ်းသာခြင်း၊ကိုယ်ကျန်းမာခြင်းနဲ့ပြည့်စုံနိုင်ကြပါစေရှင်။ကျွန်မကတော့သေရီဇော်ပါ။